တနင်္ဂနွေလုံးမှာရှာရတောင်းနာမည်ကြီးနေတဲ့ဘိုးတော်ကင်းသူကသူပဲဒီဝိတ္တုကဖတ်ဖို့နဲ့ရည်ကြည့်ပါလေဘိုးတော်တယောက်ရဲ့အကြောင်းကိုဆရာကြီးကဘိုးထောင်ထဲမှာအင်တာဗျူးပြီးတော့ရေးထားတဲ့ဝိတ္တုပါအဲ့ဒီတော့သူ့ရဲ့ဘဝဆက်ကြောင်းဒေါကူမန့်တရီဖြစ်တဲ့အတွက်ကျွန်တော်တို့ကရုပ်ရှင်သက်သာပြန်လုပ်တဲ့အချိန်မှာဝိတ္တုနဲ့ကွဲလွဲတဲ့အချက်လေးတွေပါလို့ရှိရင်လည်းခွင့်လွှတ်ကြပါဝိတ္တုနဲ့ဝိတ္တုပိယတများကရုပ်ရှင်ဤပိယတများကိုစာနာပေးတဲ့အနေနဲ့ခွင့်လွှတ်ကြပါဘုရားမောင်မင်္ဂလာပါမင်္ဂလာပါဘုရားကင်းပါဘာဖြစ်လို့ဒီလောက်ကောင်းနေရလဲဘာဖြစ်လို့ဒီလောက်ခံစားကြည့်ကြရလဲကျွန်တော်ခံစားချက်ကိုပိယတနဲ့ထပ်ပြီးရဲ့ကောင်းနေဖြစ်ကြပါမထပ်မိရင်တော့မထပ်မိတဲ့လူကတော့ကောင်းတယ်လို့တမန်ပါတယ်ဒါပေမဲ့ကျွန်တော်တို့ချစ်ပြီးတဲ့အချိန်မှာဘိုးတော်ကင်းဆိုတာကမ္ဘာဟိုကစိုးကောင်းတယ်ဘယ်တော့သူများတာမှုတက်စီရပါလားဒီလိုတော့တက်စီနောက်ဆုံးကြတော့နောက်ကရတော့တာဟာဒီနေ့ကအကယ်ဒမီလို့ပြောလို့ရအကယ်ဒမီပြောရင်တော့ကျွန်တော်ကတော့ဒီထဲမှာလည်းကျွန်တော်ပေးခိုင်းရင်တော့ကျွန်တော်ကတော့ဘယ်သူပြပြရနိုင်တယ်လို့ပြောမှာပဲအလုံးလုံးဆိုအကုန်လုံးမှသူ့နေရာနဲ့သူပဲတော်တော်ကြိုးစားပန်းစားလေးလေးပင်ပင်လုပ်နိုင်ကြတယ်။အဲ့ဒီအတွက်လည်းသူတို့ကျေးဇူးတင်ပါတယ်။အဲ့တော့ဘယ်လိုတို့တန်ကျင်လို့နေရလဲ။ငါတို့ပေါ်ပါလာတယ်။ဒါလည်းကြားလိုက်တော့ကျွန်တော်ကဒီရာဟုလေးဘယ်လောက်ထိကျင်တတ်လဲဆိုရင်တင်းပြမလုပ်ခင်နောက်ကတင်းလုံးတွေပါတယ်မတင်းခင်အချိန်ကလေးကအယုတ်အကျန်းကိုကြည့်ပြီးတဲ့ချက်ကအာအရန်ကိုအဲ့ကလေးကကျင်တတ်ခဲ့ရတယ်။အကောင်ဆုံးကတော့ပုံမေးဆုံးကတော့ဒါကတော့အကယ်ဒမီကတော့ကျင်းတယ်လို့ပြောလို့ရအောင်ပြတ်တယ်ဆိုကျွန်တော်ဆုံးတော့အကောင်ဆုံးကိုပေးပြမှာဘယ်သူလေးပေးတယ်လဲဘယ်သူလေးပေးခြင်းတော့ဇန်ညောလို့မလို့ကျင်းအာဇန်ညောကတော့ကျွန်တော်ပေးနေရမှာပေါ့မပေးချင်အဒီကျွန်တော်ပေးချင်တာကတော့ဒီမင်းသမီးသုံးလက်ရဲ့ပြင်းပြရဲ့ပေးချင်တာပဲမင်းသမီးသုံးလက်ထဲမှာဂျူလီယာပိုတေတာလို့ပြောကျမဖြည့်ဆည်းပေးရမယ့်ပွက်လမ်းရှိလာခဲ့။ကိုယ်အချိန်မီပြန်လာခဲ့ပါနော်။ပြီးရော။အဲဟိုတူကဘာပဲပြောလို့တူကနာတဲ့ဇက်ကောင်ဖြစ်သွားတဲ့အတွက်သူ့ကိုတော့ပေးသက်ကအလေးသာတယ်လို့ထင်ရတာပေါ့။ဒါပေမဲ့အကုန်လုံးကြောက်ကောင်းကြပါလေ။တော်တော်အားရကျင်နေပါလား။ဟုတ်။အဲ့ဟိုချင်းကတော့လည်းကျောပေါ်တော့ဘယ်လိုလဲညွန်းနေလဲ။အေးကျောပေါ်ဆိုရင်ကျွန်တော်အကြိုက်ဆုံးကန်းကဂျူးလေးကိုပြန်တွေ့တဲ့အခါအကြိုက်ဆုံးဘာလို့လဲဆိုတော့သူကယောက်ျားအတွက်တုံ့ပြန်ကြတာမဟုတ်ဘူးတငယ်ချင်းစာရောစင်ပေးစားပြစ်မှာဆိုတဲ့ဟာအတွက်ကမပေးစားနိုင်ရလို့သူကယင်တငယ်ချင်းအတွက်ယင်တာတဲ့ဟာတော်တော်ထိရောက်အဲ့ဒီအခါကျွန်တော်အဆုံးအကြိုက်ဆုံးအဲဂျူးလေးကတော့တော်တော်များများကြိုက်တယ်ပေါ့လေနောက်တစ်ချက်ကတကယ်ကျွန်တော်လည်းဒီလက်နောက်ဆုံးကလက်စားချေလိုက်တဲ့ဟာကိုပြောပြတဲ့အခါပြန်ပြီးတော့သူမဟုတ်ဘဲနဲ့လုံးပြန်ပြီးတော့ခမောင်းကိုချစ်နေတာပါလို့ပြောပြီးတော့ပြုံးပြီးထွက်သွားတဲ့အခါနေပါဆိုရင်လည်းကျွန်တော်တော်တော်ကြိုက်တယ်ကျွန်တော်လူချင်းသားတွေအကုန်ရားတယ်ဆိုတဲ့သဘောကျူးလေးဆိုရင်လည်းခန်းကြိုက်စမ်းလို့ကျူးလေးဆိုရင်တော့ကျွန်တော်တချင်းဒါငိုတာတော့သူအခန်းထဲငိုတာပေါ့လေဘယ်ခန်းလဲဆိုတော့ခမောင်းကိုကြည့်မယ်ဆိုတဲ့အချိန်မှာဟိုတက်တဲ့တုံးတော်မှာသူကပြန်ပြီးအန္တရာယ်ပေးမယ်ဒါတော့အေးတဲ့မိန်းကလေးကချက်ချင်းမခံချင်းစိတ်နဲ့ဒေါသဖြစ်သွားတယ်အဲအဲ့ဒီအခန်းလေးဆိုရင်တော့တော်တော်ကောင်းတယ်အဲမျက်နှာပြောင်းလဲလေးပေါ့လေ special လေးပြောင်းသွားတာနေရာတော့ကောင်းတယ်ပြောင်းလဲလေးဒီစရာကျောင်းကျန်တာရဲ့ဆိုတော့ဘယ်ကလေးကဒီလိုလေးအာကျွန်တော်အနှစ်30ကျော်ပြီဒါကိုရုပ်ရှင်ဖြစ်မြင်နေတာပေါ့လေကျွန်တော်ရုပ်ရှင်နဲ့မပတ်သက်ခင်အချိန်တွေကဒါလေးကိုကျွန်တော်နောက်တစ်ချက်ကသူများနဲ့မတူတာကျွန်တော်ဒီဝတ္ထုကိုရိုက်ချင်တာလေဒီခမောင်းကိုဘဝစံကြောင့်ရိုက်ချင်တာခမောင်းကိုနဲ့ပတ်သက်ဆက်နွယ်တဲ့လူတွေနဲ့နှာတဲ့လူတွေသူတို့ရဲ့ခံစားမှုကိုကျွန်တော်ရိုက်ချင်တာအဲ့ဒါကြောင့်မို့လို့ဒီဝတ္ထုကိုရိုက်ချင်တယ်အခုရိုက်ခွင့်ရတယ်တကယ်လည်းကောင်းရတယ်ဟုတ်ကဲ့တကယ်လည်းလက်ကုတ်ပြီးအားပေးတဲ့ဆိုစဉ်းရုံထဲမှာဆိုကျွန်တော်လေးကျင်တာအာကျွန်တော်ကျင်တတ်တာကတော့ကျွန်တော်ရိုက်ကျွန်တော်တက်တန်းမှာရိုက်အရေးမှုသမျှဇာညုံထဲမှာ
အကျိအားအရာဆုံးလို့တော့ပြောလို့ရတယ်။ဘာဖြစ်လို့ဒီလိုထည့်ပြောပြ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပိဿတ်ဒီနာတိငယ်တွေကိုဟာတာကားတွေအများကြီးရိုက်ခဲ့တယ်ပိဿတ်လည်းအားပြည့်တယ်ပုစံလည်းအများကြီးရတယ်ဆိုတဲ့ကားတွေကျွန်တော်မရှိခဲ့တယ်လေ။ရှိခဲ့ပေမဲ့ဒီလိုကားမျိုးကစွန့်စားပြီးရင်မသေးကြဘူးလေ။မသေးကြတဲ့ထက်မှာပိဿတ်ကြိုက်ဖို့အတွက်ဟာဟုတ်ပါဟုတ်ပါငါမဟုတ်ခဲ့ရင်နောက်ပြီးတော့ဒါကျွန်တော်တာဝန်ပရိုဂျက်တာကိုကျွန်တော်ရှင်းခိုင်းတာ။ဒါပေမဲ့ဆိုတော့တောင်းဆိုတောင်းဆိုပြီးတော့တောင်းဆိုနေကြကျွန်တော်ဒီဟာလေးကိုငငယ်လေးတွေဖတ်ပြီးတော့ရမ်းကြိုက်ခဲ့တာအဲ့ဒီအတွက်ကျွန်တော်ရိုက်ပေးပါဆိုတော့တောင်းဆိုတာကိုပရိုဂျက်တာကျွန်တော်အလိုလိုက်ပြီးရိုက်ပေးရတာဖြစ်တဲ့အတွက်ကျွန်တော်အောင်မြင်လေးပတ်သက်ရလေးကျွန်တော်သဘောကျတယ်။နောက်ဆုံးပြောရလို့ရှိရင်ဟာတာကားရည်နဲ့လူကြည့်တယ်လို့ကီလိုကားမျိုးတွေလည်းရိုက်ပေါင်ပြန်သွားရင်ဘိုင်းရိုက်လာကြရင်လိုင်းတစ်လိုင်းဖြစ်သွားလို့ရှိရင်ကျွန်တော်တို့အတွက်အားရကျင်းတာကြပါလေ။ကိုကြီးရတဲ့ကားပဲ၊ကိုကြည့်တဲ့ကားပဲ၊ကိုကြည့်ပြီးသားကားပဲ။ကြံခံစားတော့ကြံကြည့်တော့ဘယ်လိုလဲစနေနေတာ။အာကျွန်တော်ဘယ်နှခါကြီးကြီးအဲ့ဒီနေကြတဲ့ခံစိုးကြကိုကြတာ။အတူတူတဲ့အခါကြီးပေါ့ကျွန်တော်လိုချင်တဲ့တရားလုံးနဲ့အမှုရာနဲ့အခုလုံးပွက်တိလောက်နေပါရတယ်လို့ပြောလို့ရတယ်။ဒီကဘာလို့ပြောချင်လဲ။ဘာလို့ပြောချင်လဲဆိုတော့အဲ့လိုပေါ့။တကယ်ကောင်းအောင်ကြိုက်အောင်ရိုက်နိုင်လို့ရှိရင်အားပေးမပြေတာရှိပါတယ်လို့အဲ့တော့နောက်လည်းဒါမျိုးကားလေးတွေညံ့ညံ့ကြံတဲ့လူတွေလည်းရိုက်ကြပါသေးလို့ကျွန်တော်အဲ့ဒါလေးကိုပြောချင်ပါတယ်။ဟုတ်ပါ။ဟုတ်ကဲ့ကျေးဇူးပါ